တချို့ရင်းမိတွေရပါတော့အဲသူတို့ယောက်ျားတွေကိုဒါသေစင်းသွင်းပလိုက်တယ်ပေါ့နော်သွင်းပြီးတော့ဒါအတက်မှာပဲရက်လေတွေပါလုတ်တယ်အဲလုတ်ပြီးတော့မှသူယောက်ျားနှစ်ပတ်လောက်နေတော့ဒဏ်ရာကြီးနဲ့ပြန်ရောက်ချလာတယ်ပေါ့နော်အဲဒီလိုမျိုးအဖြစ်အပျက်တွေတော့မှဖြစ်ခဲ့ဘူးလားပေါ့နော်KIA ကိုတိုက်မယ်ဆိုတာဒါလွယ်တာမှတ်လို့ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်2021တုန်းကကျွန်တော်အဲဒီစာက21မှာပဲရှိသေးတယ်ပေါ့နော်။ကျွန်တော် G3 နဲ့ရှိသေးတယ်။အဲတုန်းကဒါ KIA ကဒီအလုံးပေါင်းကိုပြန်တိုက်သွားတဲ့ချိန်မှာဒါစစ်တပ်ကပြန်သိမ်းမယ်ဆိုပြီးလုပ်တဲ့ချိန်ပေါ့နော်။ဒါစာက21ကဗျူဟာမှုတယောက်ပါတယ်။ပြီးရင်ခမ320ကပါတယ်။ပြီးရင်ခလာက430ပါတယ်ပေါ့နော်။အဲဒီတန်ရင်းနှင်းနဲ့တဗျူဟာသွားပြီးတော့အလုံးပေါင်းကိုပြန်တိုက်တဲ့အခါမှာလုံးဝခွေးပြေးဝက်ပြေးပြေးရတယ်။အဲလုံးဝကိုတက်ကြီးကဖွဲ့စည်းပုံပြက်ပြီးတော့လုံးဝတေပြေးရှင်ပြေးကိုပြေးကြတာပေါ့နော်ယူအမှုတော်မှာပေါ့နော်သူ့ရဲ့ကြီးကအုတ်ထုပ်ကိုကြီးစံနေဖြတ်မှန်တာတွေရှိတယ်အောက်ကဆေးဆက်သွေးပြီးဆိုတကွဲတပြားစီနဲ့ပြေးကြတာတွေရှိတယ်ပေါ့နော်အထီကြတေကြတာလည်းအများကြီးပဲပေါ့နော်အဲတချို့လက်နက်တွေလုံးဝမဆွဲနိုင်ခဲ့လို့ထားခဲ့ရတာတွေရှိတယ်အလောင်းတွေမဆွဲနိုင်ခဲ့လို့ထားခဲ့ရတာတွေရှိတယ်အဲနောက်တစ်ခုကတော့ဒါဘလောက်တောင်ပြေးကြသလဲဆိုရင်ဒါတရုတ်နိုင်ငံဘက်ထိပါရောက်ပြီးတော့တရုတ်ရဲ့ဖမ်းပြီးပြန်ပို့လာတာမျိုးတွေရှိတယ်။အဲပြီးရင်ဒါအဲတချို့အဖွဲ့တွေလမ်းပျောက်သွားတာပေါ့နော်။လမ်းပျောက်သွားလို့လုံးဝကိုတက်ကိုဘယ်နားမှမမသိတော့ဘဲနဲ့ဘယ်နားမှစုရမှမသိတော့တာကြောင့်မလို့ဒါအမြောက်တွေလက်နက်ကြီးတွေပစ်ဖောက်ပြီးတော့ပြန်ပြီးတော့ဒါခေါ်ရတဲ့အနေအထားမျိုးတွေဖြစ်တယ်ပေါ့နော်။အဲနောက်တစ်ခုကတော့ဒါတချို့ရင်းမိတွေရပါပေါ့နော်။အဲသူတို့ယောက်ျားတွေကိုဒါသေစင်းသွင်းပလိုက်တယ်ပေါ့နော်။သွင်းပြီးတော့ဒါအတက်မှာပဲရက်လေတွေပါလုတ်တယ်အဲလုတ်ပြီးတော့မှသူယောက်ျားနှစ်ပတ်လောက်နေတော့ဒဏ်ရာကြီးနဲ့ပြန်ရောက်ချလာတယ်ပေါ့နော်အဲဒီလိုမျိုးအဖြစ်အပျက်တွေတော့မှဖြစ်ခဲ့ဘူးလားပေါ့နော်အဲနောက်တစ်ခုကဒီတာဝါတိုင်ကုန်းတိုက်ပွဲဆိုရင်လည်းဒီတိုင်းပဲပေါ့နော်အဲဆက်က21ကတက်တွေပါတယ်တမ88ပါတယ်ဆက်က30ကတက်တွေပါတယ်ပေါ့နော်အဲလိုမျိုးတိုက်တာတော့မှအသေးကြီးတိုက်တာတော့မှဒါတော်တော်ကိုစိုးစိုးဝါးဝါထိခိုက်ဒဏ်ရာရတဲ့သူတွေဖွဲ့စည်းပုံပြက်ပြီးထွက်ပြေးတဲ့သူတွေအများကြီးပဲဖြစ်ခဲ့တာပေါ့နော်ဒါဗမော်မျိုးကစစ်စေးုံဆိုတာဒါဟောတွေအကုန်လုံးကဒါထိခိုက်ဒဏ်ရာရတဲ့စစ်သားတွေနဲ့အပြည့်ပဲပေါ့နော်အဲချို့တွေတေကြတယ်ချို့တွေပြက်ကြတယ်ပေါ့နော်ဒီလိုမျိုးတွေတိုက်တဲ့အချိန်မှာဒီအောက်ကစစ်သားတွေတင်ဒီလိုမျိုးကြောက်လန့်တကြားနဲ့ထွက်ပြေးတာမဟုတ်ဘူးဗျဒီစာက21ကိုလာပြီးတော့အနိကကုတ်ခဲ့ပါတယ်ဆိုတော့ဒါကတ်စတာတစ်မှုတေစာကြော်ပေါ့နော်အစ်သူကိုယ်တိုင်လည်းအသေးကြောက်တဲ့ကောင်အသေးကြောက်တဲ့ကောင်ဆိုတာဒါထိခိုက်ဒဏ်ရာရတဲ့စစ်သားတွေကိုတွားကြည့်တယ်ဆိုတော့ပေါ့နော်အဲ့လိုတွားကြည့်ဖို့အတွက်ဆိုရင်စစ်သားစစ်ကားမတုံးရဲဘူးပေါ့နော်အရက်ကားတွေငါးတုံးတယ်ထောက်ဖို့တန်မှုရဲ့အရက်ကားတွေတုံးတယ်အဲဒီရင်းနှီးတဲ့အရက်သားတွေရဲ့ကားတွေငါးပြီးတော့ဒါဆေးရုံတွားတယ်ပေါ့နော်တွားတဲ့အခါမှာခိုးကြောင်ခိုးဝဲတွားတယ်ယူနီဖောင်းအပေါ်ကနေပြီးတော့အနှွေးတယ်တွေထပ်ဝဲပြီးတော့တွားတယ်ပေါ့နော်အဲ့လိုသွားတဲ့အခါဒါ तू ကပုံဖြတ်ပြီးတော့ gate နောက်ကနေထွက်ပါလေဆိုမှဒါ RB လောက်တဲ့လူကRB လောက်တဲ့လူကအလေးပြုတယ်ပေါ့နော်အလေးပြုတာခေါင်းလားဆိုပြီးတော့အဲအရေးယူမယ်တွေပါလေဖြစ်တယ်ပေါ့နော်အဲ့အချိန်နေတိဖြစ်တယ်အဲနောက်တစ်ခုကတော့ဒါဒီစာက21တမထဏာချုပ်ယုံကြီးပေါ့ပေါ့နော် drone တွေဖြတ်ပြန်တဲ့အချိန်ပေါ့နော်ဟာအကုန်လုံးကအတေပြေးရှင်ပြေးထွက်ပြေးကြတာပေါ့နော်သူတို့ drone နဲ့လာကျဲပါပြီဆိုပြီးတော့ထွက်ပြေးကြတာဟာအကုန်လုံးတွန်းတိုက်ပြီးမောက်ရဲလဲတဲ့ကောင်လဲပေါ့နော်တယောက်နဲ့တယောက်ဝင်တိုက်တဲ့ကောင်တိုက်အဲ့လောက်ထိကိုဒါတေးဟုတ်ပြက်ပြီးတော့ကြောက်တဲ့ကောင်တွေအများကြီးပဲပေါ့နော်နောက်တစ်ခုကဒါကစားမှုတေစာကြော်ကဗမော်စာက21ရဲ့ကောင်းဆောင်ရေးတာမှာနေတယ်ထောင်ဆောင်ခန်းမှာနေတယ်ပေါ့နော်အဲ့အချိန်မှာဒါအဲဒေါ်လာရင်းအဖွဲ့တွေဘက်ကနေပြီးတော့ short right down နဲ့ပြစ်တာပေါ့နော် short right down နဲ့ပြစ်တော့ drone နှလုံးလုံးကသူ့ကိုကြော်ပြီးတော့ဒါမြေကမ်းပေးမှာသွားကြတယ်ပေါ့နော် short right down ဆိုတဲ့မျိုးကလည်းဒါ direction တိတ်မမှန်လို့ပေါ့နော်အဲအဲ့လိုသွားကြတယ်နောက်နေ့ကနေစပြီးတော့ကျွန်တော်တမကောင်တွေကိုဒါမြို့ထဲမှာလိုက်ပြီးတော့ကားတာယာတွေရှာခိုင်းတာကားတာယာတွေလိုက်တောင်းခိုင်းတာပေါ့နော်ကားတာယာအစုပ်တွေအဲ့လိုမျိုးလိုက်တောင်းခိုင်းတယ်လိုက်တောင်းခိုင်းပြီးတော့သူ့အခန်းပတ်ပတ်လည်မှာကာတာပေါ့နော်ကာတာမှဟိုတောင်းတောင်းကာတာမဟုတ်ဘူးသူ့အခန်းနယံအမြင့်အထိကိုကာတာပေါ့နော်နောက်တစ်ခါလာပြစ်တဲ့ခါကျရင်သူ့ခန်းသာအောင်ရှိခန်းသာဖို့အတွက်ဆိုပြီးတော့ကာတဲ့ရည်ရချက်ပေါ့နော်အဲ့လောက်ထိကိုကြောက်တဲ့ကောင်လေးပေါ့နော်အဲပြီးရင်ဒီ21ကဒါအခုတမမှုဖြစ်နေတဲ့ကောင်ပေါ့နော်အဲဒီအောင်ကျော်ဆိုလဲဒါကျွန်တော်ကိုယ်တိုင်အဲသူ့ရဲ့ PS ကိုလှုပ်ပေးခဲ့ရတာပေါ့နော်လှုပ်ပေးခဲ့ရဆိုတော့သူလည်းဒီလိုပဲပေါ့နော်အသေးလေးကြောက်တတ်တဲ့ကောင်နေတခုခုဆိုရင်ခေါင်းမခံတတ်တဲ့ကောင်နေအဲတခုခုဆိုရင်လက်အောက်ကိုပဲလွှတ်ချမယ်ဆိုတဲ့ကောင်နေပေါ့နော်အဲတခုခုဆိုရင်လူကြီးကိုအခါဖားမယ်ရားမယ်ဆိုတဲ့ကောင်နေကြီးပဲပေါ့နော်အကုန်လုံးကအဲ့မှာရှိပါတယ်ဆိုတဲ့ကောင်နေအကုန်လုံးကအားနေအဲ့လိုမျိုးဒါတရားမဝင်လုပ်ငန်းကိစ္စတွေမှာပဲလိုက်ပြီးတော့ဒါသူတို့တွေရဲ့ကိုကျိုးစီပွားရှာတာမျိုးတွေကြီးပဲအဲပြီးရင်ခုနလိုစီးရေးစရာနဲ့ပတ်သက်လာရင်အဲတော်တော်လေးကိုမှကတောင်းကင်းနိုင်တဲ့ပုံစံမျိုးနဲ့ကုတ်ကဲတဲ့ကောင်နေကြီးပဲပေါ့
စားက21တက်မှာဘုဖြစ်နေအောင်ကြောဆိုလဲအရန်ကြောက်တဲ့ထဲမှာပါတယ်ဗောနော်အဓိကအဲ့လိုတက်ပြင်ကိုထွက်ပြီးဆိုတာနဲ့အဲကျွန်တော်ဂျန်ပါကြီးဖွင့်ခိုင်းတယ်ကျွန်တော်သူ့ကားနဲ့လိုက်ရတာဗောနော်ဂျန်ပါကြီးဖွင့်ခိုင်းတယ်သူမိုင်းဆွဲခံမှာကြောက်တယ်ဗောနော်အဲတက်ပြင်ကနေပြန်လာပြီးတက်ထဲကိုပြောင်းဝင်ပြီဆိုတာနဲ့ကျွန်တော်အဲ့ဂျန်ပါကိုပိတ်ရတယ်ဗောနော်တတိယကျတော့အဲ့လိုပဲဆေးရုံသွားတယ်သွားပြီးတော့သွားတဲ့အချိန်မှာကျွန်တော်ဂျန်ပါဖွင့်သွားတယ်ဗောနော်အဲပြန်လာတဲ့အချိန်မှာစကားတွေပေါ်နေရောကျွန်တော်လည်းဂျန်ပါပိတ်ဖို့မိတ်သွားတယ်ဗောနော်အဲ့ဖြစ်ချင်တော့အိုက်ကားကစစ်စင်ကြီးခမ်းမရဲ့အောက်မှာသွားထိုးတာပေါ့နော်ထိုးတော့ကျွန်တော်ဂျန်ပါကြီးဖွင့်ရတာကြီးပဲပေါ့နော်အဲ့ဘာလို့လဲဆိုတော့အဲ့ချိန်မှာကဒါဒေတာဝါလိုင်းကိုတိုက်ပွဲဖြစ်နေနေညညာချနေကြတာပေါ့နော်လေအနေနဲ့လည်းကျဲတယ်အမြောက်တွေလည်းတောက်လျှောက်ပြစ်တယ်ပေါ့နော်နေတိုင်းနေတိုင်းဖြစ်နေနေရောညရောဖြစ်တာပေါ့နော်အဲ့အဲ့နေကြတော့ဒါဂျန်ပါကြီးဖွင့်လာတာဖြစ်တယ်လို့ဘယ်ရမှဖုံးမဝင်ဘူးပေါ့နော်အဲ့အဲ့လောက်ကိုဒီကစတာမူတို့ဒါတမမူတို့ကထင်နေကြတာပေါ့နော်ဟာဒီနေ့ตายอะไรกว่าหาดินี่บาดันมาไม่จ๋าอูกว่าหาไตป่วยไม่ผิดปูกว่าเอซีเวกว่าดินี่น้ายามเลยกว่าเนาะไอ้หลุผิดนี่จ๋าตรุไอ้หลุทีนี่จ๋าล่ะเนาะพอกูอำนาจแกโหมาฉะนี่จ๋าพี่นอกซ้อมดีออกกะอภเฝดเนี่ยมันนายโหลเลจ้องปิกูตองเนี่ยอเหมี่ยวปิกูตองเนี่ยเนาะไอ้ตัวพ้งนี่เสร็จเด้แต่แม้จนว่าจัมบาอีพ่นท่าแล้วจ้ะรอไอ้จัมบาดีตรุเนี่ยพ้งนี่ดาเสตวยอีเสร็จดิโหผัดท่าล่ะเนาะผัดท่าแล้วจ้ะรอไอ้กูเบพ้งมาหมวนมูอ่าบาเสตวยอีเสร็จบาสกาပြောตันมาเลยไม่จ๋าอย่าอูไอ้หลุผิดเนี่ยเนาะအနောက်ဆုံးအတားတိတ်ဆိတ်လာပြီလားဆိုပြီးတော့ကျွန်တော်သွားပြီးတော့သတိထားမိရဲ့ခါကျမှဟာသတိရပါအောင်ဟာဂျန်ပါကြီးဖွင့်ခဲ့တာပဲဆိုပြီးတော့အဲ့ဂျန်ပါကိုပြန်သွားပိတ်ရတယ်ပေါ့နော်အဲ့ဒါလည်းပိတ်လိုက်ရောလုံးဝအောက်မှာအပြုံလိုက်ပဲပေါ့နော်အပြုံလိုက်ပဲဖုန်းတွေဝင်လာတယ်အာဆက်သွေးဆက်တွေရောအာ message တွေရောဒါဒီလိုမျိုးဖုန်း miss call တွေရောတတောင်တောင်တတောင်တောင်နဲ့ဝင်လာပေါ့နော်အာနောက်ဆုံးကြည့်ကြည့်လိုက်တော့မှအောက်ကတော်တော်လေးပွဲပြက်ပြီးတော်တော်လေးထိခိုက်ဒဏ်ရာရပြီးတော့ညနေလည်းရောက်ရောဒါဗမော်စစ်ဆေးရုံကလူနာရီနဲ့ပြည့်သွားတယ်ပေါ့နော်အဲ့အဲ့လောက်ထိဖြစ်ခဲ့ဘူးလေဟုတ်